Anyo da nyinyo ye so ya lu da chin sa na thaut tha ye ne be ya ni ye san ya si man khan kwe ye wun ji tha na ga pati pakha ri twin pi du ri be ya ni ye twa chu tin pyin sin tha ya me a che twi go thauk pyan ga ba de pi du ri chu tin saung ya tin ne a che twi ga ro a sa sa ni a ha ra a twa a ne song na pat sa pyin sin yan san si sa jet don ne a chauk chan mya si to bu mya khaw swae chao mong chao mya a ye bo se wa mya ပေါက်တုံးရီဒက်စားနှင့်ရေတန့်စီများထိခိုက်လွယ်အုပ်စုများဖြစ်တဲ့ကလေးတငယ်ကိုဝင်ဆောင်မတန်ဆွမ်းတက်ကြီးရွယ်အုပ်များအတွက်ဖြည့်စွက်စာများဆေးဝါးများအင်တာနက်ဖြတ်တောက်ထားတဲ့ဒေတာများရှိပြည်သူများထံကိုအင်တာနက်ရရှိတဲ့ဒေတာများမှပြည်သူများကဖုန်းသတင်းSMSသတင်းပေးပို့ခြင်းများဆောင်ရွက်ရန်ဖုန်းဆက်သွယ်မှုမပြတ်တော့စေရန်အတွက်ဖုန်းငွေဖြည့်သွင်းထားခြင်းအင်တာနက်ပြတ်တောက်ခဲ့ပါက ငွေထက်မှန်ဖြည့်သွင်းနိုင်ရန်အတွက်ငွေဖြည့်ကတ်များကြိုတင်ဝယ်ယူထားရန်စီဒီအမ်အေဖုန်းကင်ဆောင်သူများဖြစ်ပါကငွေကြိုတင်ဖြည့်သွင်းထားရန်နေရောင်ဖြင့်အားသွင်းနိုင်သည့်လက်နက်ဓမီအယ်ဒီမီအိမ်များဘက်ထရီများစောင့်ထားရန်မိသွေးမိဖို့အသုံးပြုသူများအတွက်လိုအပ်သည့်လောင်စာဂတ်စ်မိဖို့အသုံးပြုသူများအတွက်ဂတ်စ်ဘူးများကြိုတင်ဖြည့်စီထားရန်တကူစားအရေးပေါ်အိတ်ပြင်ဆင်ထားရန်ဘေးအန္တရာယ်များနှင့်ပ
ဒီနေ့ဆိုရင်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 ဒီနေ့ဆ